อารมณ์ไม่เหมือนกันแล้วครับเนี่ยจนเราเรียนไม่ได้งานเช่นนี้กันนี่เดี๋ยวจะไปไม่จ้างงานแล้วเสียอีเฮงดีสุดเลยเดี๋ยวเบสซ่าทุกข้าเจ็บป่วยเต๋อเราไปเรียนหัวใจนี่กูเดี๋ยวจะไปมาเว็บพิพาเลยครับเนี่ยเดี๋ยวจะนิวนามาเซมีมาจนเราเรียนไม่ได้งานเช่นนี้โฮสักครั้งไม่อยากเรียนสูงเห็นสักครั้งหนึ่งปีอาเป็ดตัวจะบ้าของครับเนี่ยน้องเรียนหัวใจมีอาเมียนาเซนเนี่ยด้วยเลยไล่ยันเสียอีลูกพี่ก็จะบ้าลูกนี้จะไปงานเลยไปเลย
laptop computer လေး ਨੇ ကျွန်တော်တို့ စပါ တော့ မယ် 15 ရက်4 လ 2023 ကနေ ပြီးတော့ 21 ရက်4 လ 2023 အထိပေါ့ 15 ရက်4 လ 2023 ကနေ ပြီးတော့ 21 ရက်4 လ 2023 အထိ တပတ်တာကာလမှာ တွေ့ကြမယ် ကံကြမ္မာ အဆိုးကောင်းလေး တွေ အတွက် အကျဉ်းချုပ်ပေါ့ တဲ့တော့နမိတ်ဖတ်ကြပြီးမှာဖြစ်ပါတယ်เนาะကြပရမအောင်စုံနေနဲ့ကျွန်တော်တနင်္ဂနွေသားသမီးတွေအတွက်တဲတော့ကချိုးပါပြီเนาะတနင်္ဂနွေသားသမီးတွေအတွက်ကြလာတဲ့တဲတော့ကကဘာနမိတ်ကြလဲဆိုတော့ယခွက်ဖလားထဲမှာငါးဝင်နေတဲ့နမိတ်ကြပါဒီငါးဝင်နေတဲ့နမိတ်ကကြတော့ လိုချင်တာရတယ်နမိတ်လို့အတိပဲရှိပါတယ်လိုချင်တာရတယ်ကံကောင်းတယ်မြစ်ထဲမှာကူးခတ်နေတဲ့ငါးကလက်ထဲကိုဝင်လာတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်เนาะလက်ထဲကိုကူးခတ်နေတယ်လက်ထဲကိုဝင်ရောက်လာတယ်ကံကြမ္မာနမိတ်ဖြစ်ပါတယ်ဒါကြောင့်မလို့တနင်္ဂနွေသားသမီးတွေဟာဒီကာလမှာကျွန်တော်ကံသာတာအထူးကောင်းဖို့ရှိပါတယ်เนาะကံသာတာအထူးကောင်းတယ်အခွင့်အရေးခွင့်လန်းတွေရတတ်တဲ့အချိန်ကာလဖြစ်ပါတ
සේවයේ ලොංග සම්දාරි නේ පද පිට අවමින් ජනලා ලොලොයි ගුගු අවමින් නයින් දැත් දේ ගංජම මියු සිබා ජමා යු සොයන ලේ දී කා නමෙ ය සොයන් අයයන් සෝසෝ යෝ යෝ අඤ්ඤං කයි දී ජීජි මමා රි මි සිබා ජමා යින පද යින් ලේ කන්දරා කෝන් නේ නා අචේ යින ඔයින පද පිට අසින් පිය දැත් දේ අචින් කලා ဖြစ် ပါ တယ် නා ස නා දැත් දේ චිත් තු ජොං ပျော် ස්වින් දැත් දලු ස ජෙන් නා ජෙන් ဝ ජාම් ပြု ပြော် ලේ අචේ මා ကြောင်းတဲ့ရအစင်မပြေမှုလေးတွေပြဿနာလေးတွေကြုံတွေ့ရတတ်ပါတယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့ကံတာတာဆိုရင်လည်းဒီနိမိတ်ကရစရာကြီးရတယ်ချော့ချော့မောမောရတာတို့ပေးစရာကြီးရတယ်အစင်ပြေပြေပေးနိုင်တာမျိုးတွေကြုံရတတ်တယ်။နောက်နိုင်ငံသားတင်မောတက်ဖို့အတွက်ပေါ့နော်ရေချောင်းခရီးနဲ့ပတ်သက်ပြီးတော့စ조사အားထုတ်နေတဲ့တနင်္ဂနွေသားသမီးတွေအတွက်ဆိုရင်ထူးထူးခြားခြားကံကြမ္မာကောင်းခြင်းတွေအောင်မြင်ခြင်းတွေအစင်ပြေခြင်းတွေကြုံတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်လို့ပရမအုဆုံးအနေနဲ့တနင်္ဂနွေသားသမီးတွေအတွက်ကြာလာတဲ့တေရောနမိတ်ကကံတာတာကောင်းတယ်လို့နမိတ်ဖတ်ပါတယ်နော်အဲ့တော့တနင်္ဂနွေသားသမီးတွေဟာတကုတော့သတိထားမှာပေါ့အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဟိုဟာလောကကောင်းတို့ဒီဟာလောကကောင်းတို့နဲ့အချိန်ကုန်သွားတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါတယ်လောကန်တွေဆိုရင်လည်းဟိုဟာလောက်ရင်ကောင်းတို့ဒီဟာလောက်ရင်ကောင်းတို့နဲ့အချိန်ကုန်သွားတတ်တယ်အဲ့ဒါလေးတွေတော့အထူးသတိထားပါပေါ့နော်နောက်ကျမ်းမာရေးနဲ့ပတ်သက်ရင်အရန်စိုးစိုးရွားရွားအញ្ញံကြိုက်တော့မရှိဘူးတဲ့ငွေသားသမီးတွေဟာနှလုံးနဲ့ပတ်သက်ပြီးတော့ကျန်းမာရေးနည်းနည်းလေးညံ့တတ်တဲ့အချိန်ကာလဖြစ်ပါတယ်နှလုံးအောင်နာတွေနှလုံးနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးလေးတွေဖြစ်တတ်တယ်ပေါ့နော်အဲ့လိုလေးတွေသတိထားပါအဲ့တော့တဲ့ငွေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းစေတဲ့အကြောင်းနဲ့အဲ့အကြောင်းကဘာအကြောင်းလဲဆိုတော့နီညိုရောင်တွေကောင်းပါတယ်ဒီကာလမှာနီညိုရောင်တွေဝတ်ပါနီညိုရောင်တွေစောင့်ပါအဲ့တော့ထီတိုးတာတွေကံသမဲတိုးတာတွေကိုဝါသနာပါတဲ့အဲ့တော့တဲ့ငွေသားသမီးတွေဆိုရင်3ငနံပူးနေတဲ့ကနန်းလေးတွေရှာပြီးတော့ထိုးပါပေါ့နော်3ပူးနေတဲ့ကနန်းလေးရှာပြီးတော့ထိုးပါ3စာ3စုံလည်းရတယ်3ငနံများများပါတဲ့နံပါတ်တွေကိုရှာပြီးတော့လည်းထိုးလို့ရတယ်3စာ3စုံဆိုတဲ့နံပါတ်တွေကိုရှာပြီးတော့လည်းထိုးလို့ရပါတယ်နောက်မြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကိုအင်္ဂါနံနဲ့ပတ်သက်တဲ့အစာအသောက်တွေအသီးအနှံတွေပေါ့နော်ပန်းတွေကတ်လို့ပူတော့ဆူတောင်းလို့ရပါတယ်အင်္ဂါနံဆိုတော့ကျွန်တော်တို့စပယ်ပန်းရပါတယ်နောက်တော့ဇော်စိမ့်ပန်းတွေပါလေရတယ်စီထမင်းတို့သမူစာတို့အဲ့လိုမျိုးပေါ့နော်အစဉ်ပြေတဲ့ဟာလေးတွေတစ်ခုမဟုတ်တစ်ခုကတ်လို့ပူဆောင်ပြီးတော့ဆူတောင်းလိုက်မယ်ဆိုရင်တော့အញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်နော်ကဲဆက်လက်ပြီးတော့တင်းလာသားသမီးတွေအတွက်ကဲရောနမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်
ကျတနင်းလာသားသမီးတွေအတွက်တဲတော်ချူလိုက်ပါပြီတနင်းလာသားသမီးတွေအတွက်ကြာလာတဲ့တဲတော်နမိတ်ကကြတော့တဆန်းတဆန်းဆိုတာနေမင်းကပ်ပေါ့တဆန်းရဲ့အဓိပ္ပာယ်နေမင်းကပ်နေမင်းရာထွန်းလင်းတောက်ပါနေတယ်ပန်းကလေးတွေဖူးပွင့်ဝေစားနေတယ်နေမင်းဒါတော့ကလေးလေးရကြတော့မြင်းစီးပြီးတော့ခရီးနေတဲ့နမိတ်ဖြစ်ပါတယ်အဲ့တော့တဲတော်နမိတ်တိုင်းဆိုရင်တော့ တနင်္လာသားသမီးတွေဟာနေမင်းထွန်းလင်းတောက်ပါသလိုပဲကံကြမ္မာပွင့်လန်းတိုးတက်ဖို့အောင်မြင်ဖို့ရှိပါတယ်အဓိကတော့ဒီမြင်းစည်းကလေးနမိတ်ပြည့်တဲ့အတွက်ခရီးသွားနဲ့ခရီးသွားဖို့အတွက်ကြိုးစားနေတဲ့ကိစ္စတွေမှာထူးထူးခြားခြားကံကြမ္မာကောင်းခြင်းအောင်မြင်ခြင်းတွေကြုံရတတ်ပါတယ်ပန်းပွင့်တဲ့နမိတ်ကကြတော့စီးပွားရေးလုပ်ငန်းဆောင်တာတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တယ် မျိုးရစီးပွားရေးလုပ်ငန်းတွေတိုးချဲ့လုပ်ကံပြီးတော့အောင်မြင်မှုရတတ်တယ်အလုပ်ကံခွေးခွန်းလန်းတွေရှာပွေနေတဲ့တနင်္လာသားသမီးတွေဆိုရင်လည်းပဲဒီကာလမှာအင်ဗရာမကန်တာတာကောင်းတယ်လိုချင်တဲ့လုပ်ကိုရတတ်တယ်ကံကြမ္မာကနေမင်းနမိတ်ဖြစ်တဲ့အတွက်မှောင်မိုက်မနေပါဘူးเนาะနေမင်းနမိတ်ဒီအလင်းအောင်ရရှိတာကိုညွှန်ပြပါတယ်ဒါတော့ဒီကာလမှာကျွန်တော်တို့မိတ်ဆွေတနင်္လာသားသမီးတွေအတွက်ကံကြမ္မာတွေကတော့အကျမ်းမာရေးကန်တာတာဆိုရင်လည်းနေမင်းကတ်ကြတယ်အထူးကောင်းတယ်ပေါ့နော်အလုပ်ကန်ခွေးကွန်လန်းတွေဆိုရင်လည်းပဲပေါ်များတတ်တယ်အဓိကတော့ခရီးနဲ့ပတ်သက်တဲ့ကိစ္စတွေသွားဖို့လာဖို့ကြိုးစားအားထုတ်နေတဲ့ကိစ္စတွေမှာဆိုရင်ထူးထူးခြားခြားကံကြမ္မာကောင်းခြင်းတွေအောင်မြင်ခြင်းတွေကြုံတတ်ပါတယ်အဲ့တော့ဒီအချိန်မှာဘာလို့ရင်ကောင်းမလဲလှုပ်တင်မ
တနင်္လာသားသမီးတွေကအဲ့ဒီဥစ္စာကိုကြံ့ကြံ့ခံပြီးတော့လုပ်မယ်ဆိုရင်ဧကမုကြအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါအခြေအနေပတ်သက်တဲ့အိမ်တော်ရေးနဲ့ပတ်သက်တဲ့ဆိုရင်လည်းကံတရာကောင်းပါတယ်နော်။ဒါဒီကာလမှာကျွန်တော်တို့တနင်္လာသားသမီးတွေအတွက်ကံကောင်းတဲ့အရာကိုပြောပါဆိုရင်အစိမ်းရောင်လေးတွေကောင်းပါတယ်။အဲ့တော့အစိမ်းရောင်လေးတွေဝတ်ပါအစိမ်းရောင်လေးတွေစောင်းပါ။နောက်တိတို့ဓာတ်လေးကံသမဲတို့ဓာတ်လေးဝါသနာပါတဲ့တနင်္လာသားသမီးတွေဆိုရင်လေးအစလေးဆုံးတို့နောက်လေးကနားများများပါတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။နောက်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုဗုဒ္ဓဟူးနံနဲ့ပတ်သက်တဲ့ပန်းတွေအစာအသောက်တွေအတိအနံတွေကပ်လူပူဇော်ပြီးတော့ဆုတောင်းပါ။ဗုဒ္ဓဟူးနံဆိုတော့ရွက်လာပန်းတို့နော်။အစာအသောက်တွေဆိုရင်လက်ဖက်တုပ်တို့လက်ဖက်ရည်တို့အဲ့ဒါတွေပေါ့နော်။တစ်ခုမဟုတ်တစ်ခုကပ်လူပူဇော်ပြီးတော့ဆုတောင်းပါ။အညာခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်เนาะအဲဒီနေ့ကကျွန်တော်တို့네ကိုရောက်နေတယ်တကြံပိတ်ရဲ့အခါကြီးပိတ်ရဲ့네ကိုရောက်နေတာပေါ့နောက်မီးလည်းမလာဘူးဖုံးအားတွေလည်းမရှိဘူးတော့ကွန်ပျူတာမှာရှိတဲ့အားလေးနဲ့ဒီနေ့အစင်လာမပြည့်အောင်လိုက်လွင်ပေးတာဖြစ်ပါတယ်နောက်ခါတိုင်းလိုပဲကျွန်တော်တဲတော့က9ကတ်နဲ့အဲပြည့်ပြည့်စုံစုံဖွဲ့ဖွဲ့ရရနမိတ်ဖတ်မပြီးတော့ဘူးเนาะအနေနဲ့သားတခုကိုတဲတော့ကတကက်တဲတော့ကတကက်ဟုတ်အရင်တော့နမိတ်ဖတ်ခဲ့သလိုပဲအခုပြန်ပြီးတော့ဖတ်ပြီးတော့ဖြစ်ပါတယ်။ဒါအားမလို့အားမရဖြစ်မဲ့မိတ်ဆွေတွေအတွက်ဆိုရင်လည်းကျွန်တော်တို့တောင်းပန်ပါတယ်နော်။ကဲဆက်လက်ပြီးတော့ကျွန်တော်တို့အင်္ဂါသားသမီးတွေအတွက်နမိတ်ဖတ်ပေးပါမယ်နော်။အင်္ဂါသားသမီးတွေတွေကြလာတဲ့တဲတော်နမိတ်ကခွဲပလာသုံးလုံးကိုဂိုင်းမြောက်ပြီးတော့အောင်ပွဲခံနေတဲ့နမိတ်ကြပါတယ်။အင်္ဂါသားသမီးတွေဟာအောင်မြင်မှုရခြင်းဆိုတဲ့နမိတ်ပါနော်။အောင်မြင်မှုရမယ်။အမျိုးသမီး3ယောက်ကခွဲပလာသုံးလုံးကိုဂိုင်းမြောက်ပြီးတော့အောင်ပွဲခံရတဲ့နမိတ်။အဲ့တော့ကျွန်တော်တို့ရဲ့မိတ်ဆွေအင်္ဂါသားသမီးတွေဟာဒီကာလမှာအလုပ်ကိုင်းတဲ့ပတ်သက်တာတွေအောင်မြင်မှုရတတ်တဲ့စီးပွားရေးလုပ်ငန်းဆောင်တာတွေနဲ့ပတ်သက်ပြီးတော့အောင်မြင်မှုရတတ်တဲ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တယ်။ကျတော့နမိတ်ကကျတော့အမျိုးသမီး3ယောက်ပေါင်းစုံနေတဲ့နမိတ်ဖြစ်တဲ့အတွက်စုပေါင်းဆက်ပေါင်းလုပ်ငန်းတွေ။နောက်မိတ်ဆွေပေါင်းတဲ့ငွေကြေးတော်လည်းကောင်းဆွေမျိုးများသားချင်းတော်လည်းကောင်းပေါ့နော်။စုပေါင်းဆက်ပေါင်းပြီးတော့စ조사အထုတ်နေတဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နောက်ကျမရေးကျမရေးဆိုလဲဒီနမိတ်ကအရန်ဆိုးဆိုးရွားရွားအညာအခိုက်ရေလို့ជីတီမမမရှိပါဘူးเนาะအရန်ဆိုးဆိုးရွားရွားနမိတ်ជីတီမမနမိတ်မရှိပါဘူးအဲ့တော့အင်္ဂါသားသမီးတွေကတခုတည်းထားမှကိစ္စဖြစ်တာဒီကာလမှာလွတ်လွတ်လပ်လပ်လှုပ်ရှားပါเนาะလွတ်လွတ်လပ်လပ်လှုပ်ရှားပါအောင်မြင်မှုရတတ်ပါလေပေါ့เนา
ကိုကိုကိုနှောင်ပွဲမထားပါနဲ့ကိုကိုအကျဉ်းကြသလိုမခံစားပါနဲ့စသရာအစဉ်ပြေခြင်းတွေကံကောင်းခြင်းတွေအောင်မြင်ခြင်းတွေကိုအင်္ဂါသားသမီးတွေကပိုင်းဆိုင်ခြင်းနဲ့ဆိုရင်တော့ကိုကိုကိုအဲလွတ်လွတ်လပ်လပ်ပျော်ပျော်ရွှင်ရွှင်ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်အခုအင်္ဂါသားသမီးတွေမှာကိုကိုကိုအကျဉ်းကြသလိုဖြစ်တတ်တယ်ကိုယ့်ရဲ့အတွေးတွေနဲ့နှောင်ပိတ်ထားသလိုကြုံတတ်တယ်အတခုခုလုံးမယ်လို့မစင်သာသေးဘူးအောင်မြင်မရအောင်မြင်မမလားလို့အတွေးတွေနဲ့စိုးမို့ပြီးတော့အစင်မပြေမှုလေးတွေဖြစ်တတ်တယ်အဲ့ဒီကိစ္စလေးတွေတော့အထူးသတိထားသင့်တယ်ပေါ့နော်အဲ့တော့အင်္ဂါသားသမီးတွေတွေကျွန်တော်တို့အကျိုးပေးတဲ့ကံကောင်းတဲ့အရာတွေတတ်တော့ရွှေဝါရောင်ကောင်းပါရွှေဝါရောင်ဝတ်ပါဆောင်ပါနောက်ထီတော်တာတွေကံသမဲတော်တွေဝါသနာပါတယ်အင်္ဂါသားသမီးတွေဆိုရင်ငါစာငါစုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါငါကနန်းများများပါတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါအော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကြာသာပရိနိဗ္ဗာန်နဲ့ပတ်သက်တဲ့ပန်းတွေအစာအသောက်တွေအတီးနံတွေပန်းသီးတို့เนาะမေမျိုးပန်းတို့ပေါက်စီတို့ပဲပေါက်စီတို့ပဲပြုတ်စီစန်းတို့ကြာသာပရိနိဗ္ဗာန်နဲ့ပတ်သက်တဲ့အစာအသောက်တွေပဲဖြစ်ဖြစ်အတီးနံတွေပဲဖြစ်ဖြစ်ကတ်လူပူဇော်ပြီးတော့ဆုတောင်းလိုက်ပါအညာအခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာစန္ဒာရရှိသွားစီမှာဖြစ်ပါတယ်เนาะကဲဆက်လက်ပြီးတော့ဗုဒ္ဓဟူဗုဒ္ဓဟူသာသမီတွေအတွက်တေရောနမိတ်ဖတ်ကြပြီးမှဖြစ်ပါတယ်အခြေရေးလားအခြေရေးဟာဇာတာပတိသာသမီတွေအတွက်အောင်ပွဲခံရတဲ့အင်္ဂါသာသမီတွေအတွက်အခြေရေးနဲ့ပတ်သက်တဲ့နမိတ်ကအောင်ပွဲခံရတဲ့နမိတ်ဖြစ်ပါတယ်နော်ဒါကြောင့်မလို့ရှစ်သူနဲ့အစဉ်ပြေခြင်းကံကောင်းခြင်းပေါင်းဖက်ရခြင်းအောင်မြင်မှုရခြင်းတွေကြုံရတတ်ပါတယ်ကဲအင်္ဂါပြီးတော့ဗုဒ္ဓဟူသာသမီးတွေတွေတဲတော့ချူပါပြီကဲဗုဒ္ဓဟူသာသမီးတွေတွေကြလာတဲ့တဲတော့နမိတ်ကကြတော့သူကခွဲပလာထဲမှာခွဲပလာထဲကနေပြီးတော့ရေတွေဖြာကြတဲ့နမိတ်ဖြစ်ပါခွဲပလာထဲကနေပြီးတော့ရေတွေဖြာကြတဲ့နမိတ်အောက်မှာဆိုရင်လဲကြာကန်ကြီးတကန်ပေါ့နော်အဲ့ဒါအေးချမ်းตายာချင်းတွေကိုညွန်ပြတာပေါ့အဲ့တော့ဗုဒ္ဓဟူသာသမီးတွေကဒီကာလမှာအဖက်ဘက်ကနေပြီးတော့အစဉ်ပြေတဲ့ကံတာတာမျိုးရှိတယ်အေးချမ်းသာယာခြင်းတွေကိုညွန်ပြ။နောက်ငှက်ကငိမ့်ချမ်းရေးတင်ကြတာဂျိုးပြူငှက်ကဆိုက်ရောက်လာတဲ့နမိတ်ဖြစ်တယ်။ဒါကြောင့်မလို့ဗုဒ္ဓဟူသာသမီးတွေကဒီကာလမှာမိမိတို့မျှော်လင့်ထားတဲ့ကိစ္စတွေမိမိတို့ကြိုးစားအားထုတ်နေတဲ့ကိစ္စတွေမှာသူစစ်စစ်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ရွှေကလတ်ကကြတော့ဘာကိုညွန်ပြတာလဲဆိုတော့ရွှေကလတ်ဒီအဲဆေးဘောဥစ္စာတိုးတက်ခြင်းငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအစဉ်ပြေခြင်းကိုညွန်ပြတဲ့နမိတ်ဖြစ်ပါတယ်။အဲ့တော့ဒီကလမှာဆေးဘောရဲ့ကံတာတာကောင်းနိုင်တယ်ဗုဒ္ဓဟူသာသမီးတွေကငွေကြေးနဲ့ပတ်သက်ပြီးတော့လည်းကံတာတာကောင်းနိုင်။အတကူတော့သတိထားပါနော်ငွေကုန်ကြီးကြအရန်များလာမျိုးလေးတွေကြုံရတတ်ပါလေ။အဲ့ဒါလေးတော့သတိထားပါ။ကျန်တဲ့အလုပ်ကိုင်းတွေဆေးဘောရဲ့ငွေကြေးနဲ့ပတ်သက်တာတွေအခြေရဲ့နဲ့ပတ်သက်တဲ့ကံတာတာတွေအဲ့ဒါတွေကိုအကောင်ယူဆလို့ရတဲ့တဲတော်နမိတ်ဖြစ်ပါတယ်။အဲဒီကလာမှာကျွန်တော်ဗုဒ္ဓဘာသာသမီးတွေဟာအထူးသတိထားရမယ့်ကိစ္စတစ်ခုရှိတယ်။အဲ့ဒါဘာလဲဆိုတော့အလုတ်ကိုစိတ်မဝင်စားသလိုဖြစ်တတ်တယ်ပေါ့နော်။အခွင့်ရဲတွေကိုအခွင့်ရဲလို့မမြင်တာမျိုးတွေဖြစ်တတ်တယ်။အဲ့လိုမျိုးမမြင်တဲ့အတွက်နည်းနည်းအခက်အခဲလေးတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါလေ။အဲ့တော့ဗုဒ္ဓဘာသာသမီးတွေအကျိုးပေးတယ်၊ကံကောင်းတဲ့အရာဆိုရင်တော့အဝါရောင်ဗုဒ္ဓဘာသာသမီးတွေကအပြာရောင်ကောင်းမှအပြာရောင်လေးတွေဝတ်ပါ၊အပြာရောင်လေးတွေစောင်းပါနောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့မိတ်ဆွေတွေဆိုရင်6ကနန်းများများပါတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ6စား6စုံစတဲ့နံပါတ်တွေကိုထိုးမဲ့ဆိုရင်လည်းရပါတယ်နော်6ကနန်းများများပါတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါကိုမကြီးတဲ့မကောင်းတဲ့ကံသတာအညံ့ကြိုက်တွေပြေပြောက်စေဖို့အတွက်တောက်ကြနံပါတဲ့ပန်းတို့အစာအသောက်တို့အသီးအနှံတွေပေါ့နော်ညစောပြောက်ကတ်လူပူဇော်ပြီးတော့ဆုတောင်းပါအညံ့ကြိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာစန္ဒရရှိသွားစေမှာဖြစ်ပါတယ်နော်နေကိုရောက်နေတယ်နေကိုရောက်နေတဲ့အခါကျတော့မီးပြတ်တယ်ဖုံးကအားမရှိဘူးဖုံးကအားမရှိဘူးကားတိုင်းသုံးတဲ့မိုက်တွေပါလေကအားမသွင်းလိုက်ရဘူးအဲ့တော့ကွန်ပျူတာမှာအားနည်းနည်းကျန်တယ်အဲ့ကွန်ပျူတာမှာကျန်တဲ့အားလေးနဲ့ကျွန်တော်လိုက်လွင်ပေးခြင်းဖြစ်ပါတယ်ဒါမျိုးကားတိုင်းအပတ်တွေလို့တဲတော့ကတ်ခုနှစ်ကတ်နဲ့ဝေဝေစားစားမြိုင်မြိုင်ဆိုင်ဆိုင်အကြာကြီးပေါ့နော်အကြာကြီးလိုက်မလွင့်တော့ဘူးပေါ့နော်အခက်အခဲလေးတွေရှိလို့အခုအဲနေနံသားတခုကိုတဲတော့ကတကန်နှုံးနေပဲကျွန်တော်တို့တဲတော့ကနမိတ်ဖတ်ပေးနေခြင်းဖြစ်ပါလေနော်ကဲဆက်လက်ပြီးတော့ကြာသာပတိသာသမီများတွေတဲတော့နမိတ်ဖတ်ကြပေးမှာဖြစ်ပါလေ
ဒါတော့ဇာတာပတိသာသမိတွေအတွက်ကြလာတဲ့တဲတော်နမိတ်ကကြတော့ခွဲပလားချောက်လုံးဆိုတဲ့နမိတ်ဖြစ်ပါတယ်နော်ဒီဝိဒ္ဓမှာဆိုရင်တော့ခွဲပလားချောက်လုံးဟိုတဲ့ခွဲပလားချောက်လုံးနမိတ်ပန်းနေထဲတာတဲ့ခွဲပလားတွေဖူးပွင့်ဝေစာနေတဲ့တင်ကိတာနမိတ်ဖြစ်ပါတယ်ဒါကြောင့်မလို့ဇာတာပတိသာသမိတွေကံကြမ္မာပွင့်လန်းခြင်းတိုးတက်ခြင်းအဖက်ဖက်ကနေအစဉ်ပြေခြင်းဖြစ်ပါတယ်အဓိကတော့အယောင
ကံကြမ္မာကောင်းတတ်တယ်အဲ့တော့အိမ်ရောက်မယ်လို့ခြံရောက်မယ်လို့ကားရောက်မယ်လို့เนาะခေရောက်မယ်လို့အဲ့လိုအဓိကတော့အဲ့အယောင်းဝင်ကိစ္စတွေမှာစ조사အားထုတ်နေတဲ့အာဇာတာပရိသတ်သမီးတွေအတွက်ဒီကာလမှာအင်မတန်မှကောင်းတဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်ခွဲပလားတွေဒါစီးပွားဥစ္စာတိုးတက်ခြင်းငွေကြေးနဲ့ပတ်သက်ပြီးတော့အဆင်ပြေခြင်းကံကြမ္မာကောင်းခြင်းကြုံရတတ်ကိုယ့်ညီကိုမောင်နှမတွေမိတ်ဆွေညီကိုမောင်နှမတွေဆွေမျိုးသားချင်းတွေထံအနေပြီးတော့အကူအညီတွေပံ့ပိုးပေးမှုတွေရတတ်တယ်အပြောလူပြောတွေဆိုရင်မျက်နှာပွင့်တတ်တဲ့အချိန်ကာလဖြစ်ပါတယ်အဲဟိုလူကကိုယ်စိတ်ဝင်စားလိုက်ဒီလူကကိုယ်စိတ်ဝင်စားလိုက်ချစ်မြတ်နိုးလိုက်အဲ့လိုမျိုးတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အခြေအနေအရအစစီးပွားရေးငွေကြေးအလုပ်ကံဒီမှာဆိုရင်ဇာတာပရိသတ်သမီးတွေအတွက်တော်တော်လေးကိုကံတာကောင်းတဲ့အချိန်ကာလလို့ပြောရမှာဖြစ်ပါတယ်အဲဇာတာပရိသတ်သမီးတွေအတွက်အကျိုးပေးတဲ့အကြောင်းကံကောင်းစေတဲ့အကြောင်းပြောပါဆိုရင်အဖြူရောင်နဲ့အဝါရောင်နဲ့ကောင်းပါတယ်နောက်ကြည့်တို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့မိတ်ဆွေတွေဆိုရင်နှစ်စာ၅စုံ၅စာနှစ်စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါနောက်ရသော်ပြချင်းကိုတော့မြတ်ကြီးကိုတနင်္လာနံနဲ့ပတ်သက်တဲ့ပန်းနေအစာအသောက်တွေအသီးနှံတွေကတ်လူပူတော်ပြီးတော့ဆူတောင်းပါတနင်္လာနံဆိုရင်ကန်းကော်ပန်းတို့ကန်းကော်ညွန့်တို့ခရီးပန်းတို့ကန်းသမားပန်းတို့ရတာပေါ့နော်ကော်ဖီတို့ကိတ်မုံတကုမုံတကုအစဉ်ပြေတာလေးတွေကတ်လူပူတော်ပြီးတော့ဆူတောင်းပါကြာသာပရိသတ်သမီးတွေကြုံတွေ့ရတယ်မကောင်းတဲ့ကံတရာအညံ့ကြိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားပြီမှာဖြစ်ပါတယ်နော်ကဲဆက်လက်ပြီးတော့တောက်ကြသားသမီးများအတွက်ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်တောက်ကြသားသမီးတွေအတွက်ကြားလာတဲ့တေတော်နမိတ်ကတော့ဒုချောင်းနမိတ်ဖြစ်ပါတယ်ဒုချောင်းနမိတ်ဒီအသစ်ပေါ်ပေါက်ခြင်းတွေကိုညွန်ပြတာပေါ့နော်အသစ်ပေါ်ပေါက်တာလေးတိုင်းလေးတဲ့ကနေပြီးတော့တိမ်တိုင်းတဲ့ကနေလက်တစ်ဖက်ရောက်လာတယ်။ရဲ့လက်တစ်ဖက်ကဒုံချောင်းတချောင်းကိုအသစ်ပေါ်ပေါက်တဲ့နမိတ်ပေါ့။အဲ့တော့တောက်ကြသားသမီးတွေရဲ့ကံတရားမှာဒီကလာမှာအလုတ်အသစ်တို့နေရာအသစ်တို့နိုင်ငံအသစ်တို့အခွင့်အရေးအသစ်တို့အဲ့လိုမျိုးအသစ်အသစ်တွေပေါ်ပေါက်တတ်တဲ့အချိန်ကာလဖြစ်တယ်။အဲကံကြမ္မာလည်းကောင်းတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့အသစ်တွေပေါ်ပေါက်လာရင်ကျွန်တော်တို့ရဲ့မိတ်ဆွေတောက်ကြသားသမီးတွေကမညိုညင်ပါနဲ့ဝယ်ခန်းလုပ်ပါကြိုးစားပါလိုက်လုပ်ပါပို့ပြီးတော့အစဉ်ပြေခြင်းပို့ပြီးတော့ကံတာတာကောင်းခြင်းပို့ပြီးတော့အောင်မြင်ခြင်းတွေကြားတတ်တဲ့အချိန်ကာလဖြစ်ပါတယ်ဒီကတော့အခွင့်အရေးတွေပေါ်ပေါက်တတ်တာကိုပြောချင်တာပါလက်ရှိအလုပ်အပြင်နောက်ထပ်ကောင်းမွန်တဲ့အလုပ်တွေလည်းပေါ်ပေါက်တတ်တယ်အဲကောင်းမွန်တဲ့အလုပ်တွေကိုလိုက်လုပ်မယ်ဆိုရင်လည်းအောင်မြင်မှုရတတ်လက်ရှိအနေအထားအပြင်နောက်ထပ်အခွင့်အရေးတွေလည်းပေါ်ပေါက်တတ်တယ်အဲ့ဒီအခွင့်အရေးတွေကိုလိုက်လုပ်မယ်ဆိုရင်လည်းဧကံမုကြအစဉ်ပြတ်တဲ့ကံကောင်းတတ်တဲ့အောင်မြင်တတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါတို့ကမရောက်ဘူးသေးတဲ့အရတ္တိသားတွေကိုသွားပြီးတော့အလုလောရတာတို့မရောက်ဘူးသေးတဲ့အရတ္တိသားတွေကိုသွားပြီးတော့တာဝန်ထမ်းဆောင်ရတာတို့အဲ့ဒါမျိုးလေးတွေလည်းကြုံရတတ်ပါတယ်နော်။အဲတောက်ကြသားသမီးတွေအခြေရေးအိမ်တော်ကြီးဆိုရင်လည်းကံတော်တာကောင်းပါတယ်။အသစ်ပေါ်ပေါက်တတ်တယ်ဆိုတော့အဲချစ်တူအသစ်တွေပါလေရတတ်တယ်အဲ့ဒါလေးတွေတော့ရှိမှာပေါ့။တောက်ကြသားသမီးတွေကအကျိုးပေးတဲ့အကြောင်းကံကောင်းသေးတဲ့အကြောင်းပြောပါဆိုရင်အနဲ့ရောင်ရဲ့အဖြူရောင်ရဲ့ကောင်းပါနောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတယ်မိတ်ဆွေတွေခွန်စအဲနှစ်စုံတို့နှစ်စာခုနှစ်စုံတို့ထီနံပါတ်တွေရှာပြီးတော့ထိုးပါနောက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုစနေနံနဲ့ပတ်သက်တဲ့ပန်းတွေအစာအသောက်တွေအသီးနှံတွေကလူပူတော်ပြီးတော့ဆုတောင်းပါအညာအခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါလေနော်စနေနံပန်းဆိုရင်နှင်းစီပန်းတို့တံပေါက်တို့노ထမင်းတို့노ဇွန်းတို့နွားနို့တို့တူလို့ရပါတယ်နော်ကဲကျွန်တော်နောက်ဆုံးစနေသားသမီးတွေအတွက်ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်ကဲစနေသားသမီးတွေအတွက်တဲတော့ချူပါပြီအဲကြာလာတဲ့နမိတ်ကတော့ Queen သာဘယင်မနမိတ်ခွတ်ဘယင်မတဲ့ခွတ်ဘယင်မခွတ်ဘယင်မဆိုတော့အင်မတန်ကောင်းတာပေါ့နော်ဒီမကကအင်ဒရီကြီးစွာနဲ့ထိုင်နေတယ်လက်ထဲမှာမှော်မိရင်ကိုကင်တာတယ်နော်အရာရာကိုဖန်တီးနိုင်တယ်အရာရာကိုတီးဆောက်နိုင်တယ်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်
အဲ့တော့ဇနီးသားသမီးတွေဟာဒီကာလမှာကံကြမ္မာကောင်းနေစိုးမိုးတဲ့အချိန်ကာလလို့နားလည်ပါကိုကဘာလုပ်ကျင်တာလဲကိုကဘာဖြစ်ကျင်တာလဲလုံနိုင်မဲ့အနေအထားမျိုးရှိတယ်ဖြစ်နိုင်မဲ့အနေအထားရှိတယ်အောင်မြင်မှုရနိုင်တဲ့အနေအထားမျိုးရှိတယ်သားသမီးတို့ရင်သွေးရတနာတွေရတတ်တယ်ရဝဲမြေချာနေချာခရီးတွေကနေပြီးတော့ကောင်းမွန်တဲ့အဆက်အသွယ်တွေကောင်းမွန်တဲ့အလုပ်ကိုင်တွေကောင်းမွန်တဲ့အခြေအနေတွေအချိန်ကာလတွေရောက်ရှိလာတတ်တဲ့အချိန်ကာလဖြစ်ပါတယ်အခြေအနေတော်ရင်းနဲ့ပတ်သက်ရင်လည်းပဲစိတ်ချမ်းသာပျော်ရွှင်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့စနေသားသမီးတွေအတွက်ကဲရော့နမိတ်ကတော့အင်တာမကောင်းတယ်လို့နမိတ်ဖတ်လိုက်ပါတယ်နော်အဲ့တော့စနေသားသမီးတွေအတွက်အကျိုးပေးတဲ့ရောင်ကံကောင်းတဲ့ရောင်ဆိုရင်တော့အနဲ့ရောင်ရဲ့အဖြူရောင်ရဲ့ကောင်းပါတယ်နောက်ထီတို့တာတွေကံသမဲတို့တာတွေဝန္ဒနာပါတယ်စနေသားသမီးတွေဆိုရင်ခွန်စား2စုံ2စား9စုံစတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါနော် sorry နော်စနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့ရောင်ပြောပါဆိုရင်ကအနီရောင်ရဲ့ညီညိုရောင်ရဲ့ကောင်းပါတယ်အနီရောင်လေးတွေညီညိုရောင်လေးတွေဝတ်ပါစောင်းပါနောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါလေမိတ်ဆွေတွေဆိုရင်တဲ့စာ3စုံ3စာ7စုံစတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါနောက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတနင်္ဂနွေနံနဲ့ပတ်သက်တဲ့ပန်းတွေအစာအသောက်တွေအသီးနှံတွေကတ်လို့ပူဇော်ပြီးတော့ဆုတောင်းပါအုံညွန့်နေပါလေရပါလေနော်အုံသီးစိတ်ခုနှစ်စိတ်တို့ရတယ်အုံပန်းရပါအဲ့ဒါလေးတွေလှူရင်ဆုတောင်းမယ်ဆိုရင်တော့စနေသားသမီးတွေကြုံတွေ့ရတယ်မကောင်းတဲ့ကံစားတာအညံ့အကိုက်တွေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသည်မှာဖြစ်ပါတယ်เนาะဗေဒင်မဲကျင်တဲ့မိတ်ဆွေတွေကတော့3992929ဆိုတဲ့ဖုန်းနံပါတ်မှာ Viber ရှိပါတယ် Viber နေပြီးတော့ဆက်သွယ်လာပြပါเนาะအခုရက်ထဲမှာတော့အခါရက်ဖြစ်ပါတယ်ကျွန်တော်မြမရွေးရအတာတကြံအခါရက်ဖြစ်တဲ့အတွက်အလုပ်တော်တော်များများနားပါတယ်အလုပ်တော်တော်များများပိတ်ကြပါတယ်အထူးအဖြင့် delivery တွေပိတ်ပါတယ်เนาะdelivery တွေပိတ်တဲ့အတွက်ပြည်စည်းမှာတာတွေပို့တာတွေလုံးလို့မရသေးပါဘူးကျွန်တော်အခါကျော်နှစ်သန်းတရနေ့ကျော်မှနှစ်သန်းတရနေ့ကျော်မှကျွန်တော်တို့အလုပ်တွေပြန်ဖွင့်ကြလိမ့်မယ်ပေါ့အဓိကတော့အဲဒီကျွန်တော်တို့ပြည်စည်းပို့တဲ့ delivery တွေပြန်ဖွင့်ကြမယ်အဲကြောင့်မှကျွန်တော်တို့ဒီအောင်တနာသိတိဝင်ထားတဲ့မိတ်ဆွေတွေအတွက်ကျင့်စဉ်ကျင့်ရမယ်ဖျောင်းနိုင်နေပေါ့နော်ဖျောင်းနိုင်ရာတချို့ထင်တာကဒီဝါသိန်းနေအင်းဖျောင်းနိုင်တဲ့ကျင့်တယ်ဖျောင်းနိုင်တယ်တူတယ်လို့ထင်ကြတယ်เนาะတူတယ်လို့ထင်တယ်မတူပါဘူးဗျဒီကျင့်တယ်